Hi အားလုံးပဲမင်္ဂလာတက်တဲ့ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Box Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် Channel တွေကိုရောက်ရှိလာသူရောက်ရှိတိုင်းကျမ်းမာကြပါစေအဆက်ဆက်အရာစီပီကြပါစေလို့ကျွန်တော်ကဆုမကောင်းတောင်းပစ်လိုက်ပါတယ်ခင်ဗျာဒီနေ့မနက်မှာတော့ကျွန်တော်တို့ရဲဘော်ရှမ်းလေးရေပေါ့နော်ကရင်ပြည်နယ်အကြောင်းကရင် KNU တွေအကြောင်းကိုပြောထားတဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်မကြည့်ခင်မှာမနေ့ညတက်လာတဲ့ကျွန်တော်တို့သတင်းလေးကြည့်ရမှာဖြစ်ပါတယ်နော်ဝိုင်းမော်မြို့နယ်ရွှေညောင်ပြည်ကျေးရွာရှိစစ်ကောင်စီခမာရ3-1စခန်းကို KIA ပူးပေါင်းတပ်များကသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါရနော်အဲ့တော့ကချင်ပြည်နယ်ဝိုင်းမော်မြို့နားမှာရှိတဲ့စစ်ကောင်စီရဲ့ခမာရ3-1စခန်းကို KIA ကဥဆောင်ပြီးတိုက်ခိုက်သိမ်းပိုက်လိုက်ပါရနော်အဲ့တော့တိုက်ခိုက်သိမ်းပိုက်ပြီးတော့မကြဘူးနော်ညမှာပဲပေါ့နော်ဒီစစ်ကောင်စီကနေအဲ့ဒီဝိုင်းမော်ဘက်ကပေါ့နော်ဒီလည်းကြည်နေပြစ်တယ်ဆိုတဲ့သတင်းတက်လာပါတယ်နော်အဲ့ဒါကတော့ဒီမှာရွှေညောင်ပြည်တရင်လှုပ်လိုက်ရတဲ့စစ်တပ်မြစ်ကြီးနားဘက်ကနေဝိုင်းမော်ဘက်ကိုလက်နက်ကြီးနဲ့ဇက်တိုက်ပြစ်နေပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့ဒါညတကောင်ကြီးပေါ့နော်မြန်မာပြည်ည12နာရီလောက်ဖြစ်မှထင်ပါတယ်နော်အဲ့ဒီအချိန်မှာပြစ်နေကြတာဖြစ်ပါတယ်အဲ့ဒီပြစ်တဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်ဒီမှာနော်အတွဲလိုက်တယ်ချတယ်ဒါအတွဲလိုက်ပြစ်တော့ကြီးနေဆိုတော့နော်အဲ့တော့ဝိုင်းမော်မြို့မှာဘယ်လောက်ပျက်စီးသွားမလဲဆိုတော့ဒီမနေ့ကျရင်တော့သတင်းတစ်ထွက်လာမှာဖြစ်ပါတယ်နော်ကဲနေရမဟုတ်ဘူးမပေါက်ကွဲတဲ့ဟာတွေမိလက်နာလားလေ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 ဘူကပြစ်တာနဲ့ဝတ်တန်းလို့တော့ဘူကခပန်းနေတာဟမ်ဒါကဘောတော့ဘုံစောရေစမ်းမနော်စရိုက်ကိုပြင်းနေနော်ဘူးစမ်းဝဲစတယ်ဟိုရှုံးမဲမဲတာဖြစ်မယ်နော်ကွတ်ရိုက်ဆလိုကွတ်ဆလိုဖြစ်တယ်မလို့အဲ့တော့ကျွန်တော်ဗီဒီယိုကိုဒီမနေ့မတိုင်ခင်ပါဗောနော်ညတကောင်မှာကျွန်တော်လုံနေတာဖြစ်တဲ့အတွက်ဗောနော်သတင်းအတိအကျတော့မသိသေးဘူးနော်မနေ့ကျရင်တော့ဒီဝိုင်းမော်မျိုးမှာဘလောက်ပျက်စီးသွားလဲဆိုတာသတင်းတွေတက်လာမှာဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်သတင်းပုတ်ကတော့เนาะတန်တွဲမြို့နယ်ရွှေလီကျွတ်တိုင်ပွဲတွင်စစ်တပ်မှ30တိစုံပြီးတော့ဒဏ်ရာရရှိသူအလွန်များပြားတဲ့နေမြေရှင်းလင်းစဉ်လက်နက်55လက်တိစိရမိဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်เนาะအဲ့တော့အေးရတော့ဒီမှာလက်စွမ်းတွေပြနေပါပြီเนาะစစ်ကောင်စီမှာ30ကျော်တိစုံနေပေါ့เนาะလက်နက်တွေလည်းအများကြီးတိပတ်ရရှိပါတယ်เนาะဒါကတော့တိပတ်ရရှိလက်နက်တွေဖြစ်ပါတယ်เนาะမနေဘူးเนาะပုံနေတာပဲစာလုံးရဲ့အနာကက်ဗမာပြည်ရဲ့အနာကက်စာလုံးမှာဝင်ကြီးချုပ်ဟောင်းရာထုကဆင်းပြီးဝင်ကြီးချုပ်တက်လက်ထဲအစိုးရကိုအပ်ခဲ့ပြီးအစိုးရကိုအပ်တယ်ဆိုတာတိုင်းပြည်ကိုအပ်တာပါပဲနောက်ရွေးကောက်ပွဲမှာ PAP နိုင်လို့အစိုးရတက်ဖွဲ့လာရင်သူ့ကိုပဲဝင်ကြီးချုပ်အတစ်ဖြစ်မြင်ရလိမ့်မယ်လို့ပြောလိုက်ပါတယ်ဘာလို့လဲဆိုတော့နိုင်ငံရေးနယ်ပယ်မှာရွေးကောက်ပွဲအာဏာရှင်စနစ်နဲ့တွားနေတဲ့စာလုံးမှာအာဆီယံနဲ့တော့နိုင်ငံရေးအရာအထူးကိုတည်ငြိမ်လို့ပါပဲ1965မှာမလေးရှားကနေခွဲထွက်ခဲ့တဲ့စာလုံးဟာအနှစ်60နီးပါးမှာဝင်ကြီးချုပ်3ယောက်ထဲကလာတိုင်းပြည်ကိုမောင်းနှင်သွားခဲ့ရပါမလေးရှားကနေခွဲထွက်စာမှာဗမာပြည်ကလူအတော်များများ raw impression ရနေကြသလိုစာလုံးမှာတစ်ကျွန်းလုံး၅ဖန်းစားနေခဲ့ကြတဲ့တင်္ဂါတဲ့တွေမဟုတ်ကြပါဘူးလွတ်လပ်ပြီးစစင်ကာပူကျွန်းလေးဟာ1966မှာလေ GDP 1.3 billion USD ရှိနေခဲ့ပါပြီဗမာပြည်မှာတော့အဲ့ဒီအခိုက်အတန့်အရှိတောင်အာရှမှာဘယင်ပေါ်ဗမာပြည်ရဲ့1966 GDP ဟာ6.3 billion USD လို့လေ့လာတွေ့ရှိရတာမဟုတ်တတိပေါ့စစ်တပ်ဘာလို့လို့ထောက်ခံသူများကတော့1960ဘူနေဝင်းအာနာသိမ့်ပြီးလဲတိုင်းပြည်စီးပွားရေးကောင်းနေသေးပဲဆိုပြီးပြောလာနိုင်ပါတယ်တကယ်ကတိုင်းပြည်စီးပွားရေးဟာကျဆင်းလာနေစာကျနေ1980မှာစာလုံးရဲ့ GDP ဟာ1.6 billion USD ဖြစ်လာခဲ့ပြီးဗမာပြည်ကတော့1.6 billion USD ကျသွားပြီနော်အချိန်မှာ1980မှာတော့စာလုံးဟာ7 billion USD နဲ့ဗမာပြည်ကတော့ 6.5 billion USD ဖြစ်သွားခဲ့ပါတယ်တဝက်လောက်ကျသွားပြီ2023မှာတော့စာလုံးဟာ683 billion USD နဲ့ဗမာပြည်ကတော့ 63 billion USD လို့မှတ်သားလိုက်ရပါတယ်အရွယ်ရောက်သူမှန်သမျှအစ်မှုထပ်ရပြီးအရသာဆိုးရရဲ့လက်အောက်မှာစစ်တပ်ရှိနေခဲ့တဲ့စာလုံးဟာအနည်း60စာအချိန်အတွင်းမှာ GDP တစ်ခုတည်းတင်ဗမာပြည်ရဲ့ဆယ်စာပမာဏကိုရောက်ဆယ်စာကွာသွားပြီ infrastructure တွေပညာရေးတွေကျန်းမာရေးတွေအနာဂတ်အုတ်မြစ်တွေမှာတော့လမ်းမြောက်ကြည့်ရအဝေးကြီးမှာပါကိုတိုင်းစာလုံးမှာနေခဲ့တဲ့ဆယ်စုနှစ်ကျော်ကာလမှာစာလုံးအစိုးရဘလောက်တောင်လက်တွေ့ကြရတဲ့တိုင်းပြည်ဘလောက်တောင်ဖြစ်ရှိပြီးတယ်ဆိုတာကိုလည်းမျက်ဝါးထင်ထင်တွေ့ခဲ့ရပြီပါဗျ။ခဏိတိုင်းရောက်ရရမှာတိုင်းတစ်ပါးသားတို့နဲ့စကားပြောပြတာစကားဆက်မိရင်စာလုံးရဲ့တန်ရှင်းခြင်းနဲ့လုံခြုံရေးကိုမပြောမဖြစ်ပြောမိနေသေးပါပဲ။စာလုံးမှာနေရှင်နယ်တွေကို၄နှစ်လောက်ကြည့်ခဲ့ပြီပါတယ်။
အစိုးရအခမ်းအနားမှာသူတို့နိုင်ငံတော်တချင်းကိုအစိုးရနဲ့တိုင်းပြည်လုံးဝိုင်းစုကြတာကိုမြင်ရလေတာ။အော်ငါတို့တိုင်းပြည်ခင်ဗျာပြာပုံထဲကနေကိုမတက်နိုင်သေးပါလားလို့တွေးမိပြီးအမြဲလိုလိုမျက်ရည်ဝဲခဲ့ရပါတယ်။ NND အစိုးရတက်ခါသာစင်ကာပူမှာအခမ်းအနားတက်ရင်ခေါင်းဆောင်ပြောခဲ့တဲ့စင်ကာပူကိုတော့ကြော်သွားအောင်မယ်ဆိုတဲ့စကားကိုလည်း motivation ပေးတယ်တကယ်ရဲ့အဖြစ်အမှတ်ရနေသေးပါ။တကယ်တမ်းမှာလည်း NND အုပ်စိုးခဲ့တဲ့9နှစ်အတွင်းတိုးတက်လာတာအရှိန်အဟုန်နဲ့ပါ။ပကတိအရှိတရားပေါ့အခြေခံပြီးသုံးသက်ရရင်တော့ဟိုတာလိန်တာလူတာဖြစ်စည်းတာတွေကိုလားကြည်ကြည်လည်လည်လောက်ကင်တက်တဲ့စစ်ဘုံများဥဆောင်နေတယ်ဗျာဗမာပြည်ဟာတိုးတက်မှုနှေးကွေးရုံနာမကတည်ကြတော့ဖြစ်နေတာလေအယိုးထောက်ရမှာဖြစ်ကြောင်းအလေးနဲ့ဆိုပြရစီလေလို့ရေးသားဖော်ပြထားပါတယ်ရှင်ကဲနော်သူပြောတဲ့သတင်းချက်တွေမှာကောင်းတယ်နော်1966စပါတော့ကမြန်မာပြည်က5ဆတာတယ်ပေါ့နော်ဒါပေမဲ့ခု2023မှာမြန်မာပြည်က10ဆလောက်ပြစ်ကြံခဲ့ပြီပေါ့နော်အဲ့တော့စင်ကာပူအမိလိုက်မယ်ဆိုတာကတော့အော်ဒီတော့ဆက်စုကြည့်ခဲ့မှာတော့ဖြစ်နိုင်တယ်ပေါ့နော်အခုကတော့မလွယ်ပါဘူးနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ဒီရေဝရှမ်းလေးပြည်တော်ကိုချက်လောက်တွားမှပြေရှင်လို့ကြည်လာအောင်နော်ကေယူအကြောင်းပါပြီးပြောထားလိုက်ဆိုတော့တွားကြည်လာအောင်လက်ရှိအခြေအနေမှာရခိုင်သူတယောက်ဖြစ်တဲ့အမျိုးသမီးကြီးတူတော်မှာရခိုင်ပြည်ကိုပြန်မသွားရဲတော့တာဗျာကျွန်တော်တို့အခြားသောနေရာတွင်ကျွန်တော်တို့နေတဲ့မြို့တွေကျွန်တော်တို့နေတဲ့အိမ်တွေကိုထားခဲ့ရတာဘာအကြောင်းလဲဗျာမှန်ပါတယ်ရခိုင်သူကြူကြူလှတော်မှာသူ့ရဲ့ရခိုင်ပြည်ကိုသူပြန်သွားရဲလို့လားဗျာဒါကြောင့်မကျွန်တော်ကအဖေစကားပြောပါတယ်ကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေဟလာဘလို့မဟိုဟာစိတ်ထဲမှာမထားပါနဲ့မခံစားပါနဲ့အချို့သူတွေတောင်မှသူမွေးတဲ့မွေးရမြေကိုမှမသွားရဲတဲ့အဖြစ်ဖြစ်နေတာပါကျွန်တော်တို့ရောတော့ခဏပေါ့နော်ဒါ basis ပေါ့ဒါသွားပြီးတော့လေပတ်တဲ့သဘောလေးလို့ပဲကျွန်တော်ပြောချင်ပါတယ်ဗျာโอเคကျွန်တော်တို့အတူတူစပြီးတော့ကြည့်ကြည့်အောင်တိုက်ပြီးပြန်ပေးကရင်လေးတဲ့ဟုတ်ကဲ့ပါဒီကောင်းလေးကောင်းစားတကယ်ကိုချစ်စရာကောင်းပါလေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဟိုနှကိုတွေကလည်းကရင်တွေကိုတံပိုးထားချစ်ခင်ရပါတယ်။ဘာလို့ဆိုတော့ကရင်နဲ့ဗမာတွေကအတူတူပဲလို့တော့ပြောလို့ရတယ်ဗျ။ကျွန်တော်တို့ကရင်အစားတောက်တွေဆိုလည်းတကယ်ကိုဆွဲလန်းခဲ့ရတာပါ။အခုချိန်မှာတော့ကရင်ပြည်နယ်အတွင်းမှာရှိတဲ့တာလဘောတွေကိုလည်းကျွန်တော်တို့ဇွန်မီဇွန်ခတ်စားနေရင်းနဲ့အခုချိန်ထိမကုံနိုင်မခန်းနိုင်တွေကိုကျွန်တော်တို့မြင်ရပါတယ်။ဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်ကတွန်းဆန်မျိုးသိမ်းတိုက်ပွဲတွေအကြောင်းကိုကျွန်တော်ကသွားပြီးတော့သတိရတာပါ။ကျွန်တော်တို့ချင်းမျိုးသားတက်မတော်ပြီးတော့ချင်းအမျိုးသားကာကွယ်ရေးတက်မတော်ဆိုတဲ့အဖွဲ့အစည်းတိတိလေးကတွန်းဆန်မျိုးသိမ်းတိုက်ပွဲအနေနဲ့ဒီနေ့နောက်ဆုံးနေ့မှာတော့သူတို့တွေမြို့ကိုသိမ်းနိုင်ခဲ့ပြီလို့တရားဝင်ကြေညာခဲ့ပါတယ်ဟုတ်ကဲ့ပါ congratulation ပါချင်းကျွန်တော်တို့အရန်ချစ်ရတဲ့ချင်းလေးတွေပါဗျာဆိုတဲ့အခါကျတော့သူတို့ဒီလိုမျိုးသိမ်းဖို့အတွက်ကို6ရက်တာပြင်ဆင်ခဲ့ရပါတယ်ဒီကြားထဲမှာပဲအခက်အခဲတွေအများကြီးရှိပါတယ်ငွေရွေနှုတ်ပြိုတဲ့ရဲဘော်တွေအများကြီးပေးဆက်ခဲ့ရတယ်ဆိုတာလေကျွန်တော်ရဲ့မိဘတွေသိရှိပြီးသားလို့ပဲကျွန်တော်ယုံကြည်ပါတယ်ဆိုတဲ့အခါကျတော့ဒီမျိုးသိမ်းတိုက်ပွဲမှလည်းပဲသူတို့မစုံတန်းသူတို့စူးစမ်းခဲ့တာပါပြီးတော့သူတို့မျိုးကိုရယူခဲ့တယ်ဒါပေမဲ့ဒီမျိုးကိုသူတို့ဆက်ပြီးတော့ထိမ့်မယ်ဆိုတော့ကောင်းငင်မှသူတို့မှမရှိတဲ့သူတို့တွေတွန်းလှန်သူတို့တွေပေါ့လေဝေဟင်တစ်တွေတောင်မရှိဘဲနဲ့ကောင်းငင်ကဘုံနေတရဆက်ကျဲချနေတော့ညာလေဒီမျိုးလေးကိုသူတို့ဆက်ပြီးတော့ထိမ့်ထားစေပါဟုတ်ကဲ့ပါဒီတွန်းဆန်မျိုးသိမ်းတိုက်ပွဲလေးကိုကျွန်တော်ကသွားပြီးတော့ကြည့်မိရင်းနဲ့အခုဒီကနေ့ကရင်ပြည်နယ်အတွင်းမှာရှိတဲ့မျိုးသိမ်းတိုက်ပွဲတွေလို့ခေါ်မလားမျိုးသိမ်းတိုက်ပွဲတွေလို့ခေါ်မလားပြည်နယ်ဖက်ဒရယ်အတွက်တိုက်ပွဲဝင်နေတယ်လို့ပဲခေါ်မလားကျွန်တော်လည်းနားမလည်မိလို့ပါဒါပေမဲ့ကျွန်တော်တို့ကရင်တွေကိုချစ်နေစေပါဒါကြောင့်လည်းပဲကျွန်တော်တို့ကကရင်တွေအတွက်လက်ရှိအချိန်ထိကရင်ဖက်ဒရယ်အတွက်အခုအချိန်ထိကျွန်တော်တို့ရဲ့ဘွားတွေကျွန်တော်တို့ရဲ့အသက်တွေကျွန်တော်တို့ရဲ့အချိန်တွေနဲ့အခုလို့ကျွန်တော်တို့အများကြီးတင်ဆက်နေခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါပါတီတို့အားလုံးအတွက်လည်းကျွန်တော်တို့ဆက်ပြီးတော့ရည်တည်နေဦးမှာပါအခုအချိန်မှာ BGF ရဲ့ပုံတံအမှန်ကိုလည်းပါတီတို့မြင်ခဲ့ရဖြစ်ပါတယ်ကျွန်တော်ကအရှိ view clip တွေမှာဒါကျွန်တော်ခုနိုက်ကလည်းကရင်မြေပြင်မှာတိုက်ပွဲဝင်ခဲ့တဲ့ရဲဘော်2ဦးဖြစ်တယ်နှစ်နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ရဲဘော်2ဦးဖြစ်တဲ့အတွက်ကရင်နေအကြောင်းနဲ့ကရင်မြေပြင်အကြောင်းကိုကျွန်တော်အတိအဆုံးမှာကံကောင်းထောက်မစွာနဲ့ကျွန်တော်ကတက်မှာ9နဲ့တက်မှာ6မှာတာဝန်ထမ်းဆောင်ခဲ့တဲ့ရဲဘော်ဖြစ်တော့ပို့ပြီးတော့တိတ်သွားတာပေါ့ဗျာဆိုတဲ့အခါကျတော့ကျေးဇူးတင်ပါတယ်နှစ်ပေါင်း90ကြာကြာအတွေ့အကြုံကိုကျွန်တော်တစ်နှစ်ကျော်နှစ်နှစ်အတွင်းမှာကျွန်တော်ကိုအများကြီးသင်ယူပေးခဲ့တယ်ပြီးတော့အများကြီးပြောပြနိုင်ခဲ့တဲ့အတွက်ကရင်နေအားလုံးကိုကျွန်တော်ကကျေးဇူးတင်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်ကျေးကရင်နေအားလုံးကိုကျေးဇူးတင်တဲ့စကားပြီးတော့ချင်းကို congratulation ဂုဏ်ပြုတဲ့စကားလေးဖြစ်ပါတယ်ဗျဟုတ်ပါပြီကျွန်တော်တို့ဒီကနေ့မှာတော့ဖူချီမှုစကန်သတင်းကိုမနေ့ကကျွန်တော်တင်ဆက်ခဲ့တယ်ဗျအဲ့ဒီစကန်မှာထွက်ပြေးသွားတဲ့သူတွေရဲ့ရက်ဆက်ရုပ်မှမှုကိုလည်းကျွန်တော်တင်ပြခဲ့သည်ဖြစ်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုကိုကြည့်ခဲ့တဲ့မိဘတွေလည်းကျွန်တော်နဲ့ချက်တူ1နဲ့ကြေကွဲခဲ့တယ်လို့လည်းကျွန်တော်ရဲ့ဗီဒီယို comment တွေမှာတွေ့ခဲ့ရပါတယ်ဟုတ်ကဲ့ပါ
သူတို့တွေကဒီလိုမျိုးရုပ်မာမာမျိုးအခြားပုံစံတွေလည်းရှိပါသေးတယ်ဆိုတော့ဒီနေ့သတင်းကိုကြည့်လိုက်တဲ့အခါမှာကျွန်တော်ရဲ့မိဘပြည်သူတွေကိုထူးခြားတဲ့အချက်လေးတစ်ချက်ပဲကျွန်တော်ပြောပြချင်တယ်ဆိုတော့အဲ့ဒီမှာထွက်ပြေးသွားတာတွေကရောက်30ကျော်လို့သိရတယ်လက်နက်နဲ့အတူတူထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေပေါ့ဗျာအခုချိန်မှာထိုင်းဘက်ကိုရောက်နေတာကလည်း2ဦးပဲရှိသေးတယ်လို့သိရတယ်ဆိုတော့သူတို့ကနေချက်စီးတောက်လျှောက်မှာဘယ်အဖွဲ့စီရောက်သွားလဲဆိုတာကိုကရင်မှာရှိတဲ့သူတွေကအတိဆုံးဖြစ်ပါလိမ့်မယ်ရောက်30ကျော်ထွက်သွားတယ်လက်နက်နဲ့တကွာထွက်သွားတဲ့သူတွေကနှစ်ယောက်ပဲထိုင်းနိုင်ငံဘက်ကိုရောက်သွားတယ်ဆိုတော့ကျန်တဲ့28ယောက်ဒါမှမဟုတ်ဖြားသောသူတွေကဘယ်ရောက်သွားလဲဒါမှမဟုတ်ဘယ်လက်နက်ကင်ဖွဲ့စည်းကသူတို့ကိုခေါ်ပြီးတော့ထမင်းကျွေးထားလဲဆိုတာကကရင်နေမြေမှာကရင်နေပို့တိပါလိမ့်မယ်ဆိုတော့ဒါကတော့သူတို့ရဲ့တမိုင်းမှာသူတို့လုပ်ရမယ်သူတို့လုပ်နေတဲ့ကိစ္စပါဒါကကျွန်တော်တို့ပြောချင်တာကအခုကျွန်တော်တို့စကန်းစွတ်ကွာထပ်ပြေးတယ်ပြီးတော့အဲ့ဒီမှာရှိတယ်ကျွန်တော်တို့ရဲ့ဒုတက်ရင်မှုပေါ့နော်ဒုတက်ရင်မှုရန်အောင်ဆိုတဲ့သူနဲ့အပါအဝင်48ဦးကလက်နက်နဲ့တကွအညံ့ခံခဲ့တယ်ဆိုတော့ကဲနယ်လီမှာကျွန်တော်တို့လက်နက်ချခဲ့တယ်ပေါ့ဗျာဟုတ်ပြီသူတို့လက်နက်ချတယ်ဒီစကန်ကိုကျွန်တော်တို့ရပြီဒီစကန်ထဲမှာရှိတဲ့လက်နက်တွေအကုန်လုံးကိုကျွန်တော်တို့ရမှာပေါ့ဗျာဆိုတော့သူတို့ကလက်နက်မချခင်မှာသူတို့ကအလင်းမဝင်ခင်လို့ပေါ့ပြောရမှာပဲပေါ့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဘက်ကိုမလာခင်မှာလက်နက်မချခင်မှာသူတို့လုတ်သွားတဲ့လုတ်ရက်တစ်ခုကိုကျွန်တော်ကဒီကနေ့ထူးခြားစွာကျွန်တော်ကသုံးသက်တင်ပြချင်တာဟုတ်ပြီသူတို့ဘာလုတ်သွားလဲကျွန်တော်တို့သူတို့စကမ်းမှာရှိတဲ့120မမနဲ့60မမလက်နက်ကြီးတွေကိုသူတို့ဖျက်ဆီးခဲ့တယ်။ဟာကျွန်တော်ရန်ကိုအံ့ဩတယ်။ဆိုတော့သတင်းချင်းမြစ်တွေကျွန်တော်တို့သတင်းဌာနတွေမှာတင်ဆက်ပြောပြနေတာကစကမ်းတွေချတယ်။ဘသူကတော့ဘယ်ကိုထွက်ပြေးသွားတယ်။ဘယ်ကိုတော့ဘလို့ဖြစ်နေပါတယ်ဆိုတော့ကျွန်တော်သိရတယ်။ဆိုတဲ့အခါကျတော့စကမ်းမှာရှိတဲ့120မမနဲ့60မမလက်နက်ကြီးကိုသူတို့ကဖျက်ဆီးပြီးတော့မှကျွန်တော်တို့စီမှာလက်နက်ချတာ။ကြည့်နော်။ပြီးတော့မင်းကလည်းကျွန်တော်တင်ဆက်ပြီးသားဖပြေးသွားတဲ့အယောက်30တဲကအကျံပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းပေါ်မှာတွေ့တဲ့ငါလကိုဝင်လွယ်ထားတဲ့အမျိုးသမီးကိုပါမချမ်းတပ်ဖြတ်ခဲ့တာဆိုတော့ဒါတွေကကျွန်တော်တို့တုံးတက်ကမဲ့အရာတွေဖြစ်ပါတယ်ဆိုတော့သူတို့လက်နက်ချရဲပြီးတော့အရေးကြီးတဲ့လက်နက်ကြီးတွေကိုသူတို့ကဖျက်ဆီးခဲ့တယ်ဒါတွေနဲ့ပတ်သက်ပြီးတော့ KNU ရဲ့ထုတ်ပြန်ကြေညာချက်တဲ့ KNU ရဲ့သဘောထားတွေကတော့ကျွန်တော်တို့အမြဲတမ်းရင်တမမနဲ့စောင့်ကြည့်နေရဆဲပါဒီကနေ့ဆိုလည်းပဲဘရိုဆော့တော်နှီးရ BGF အကြောင်းကိုမင်းမြန်ကန်းပါပေါ့နော် BGF အကြောင်းကိုသူပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့က BGF နဲ့ပတ်သက်ပြီးအမြဲတမ်းကျွန်တော်တို့သတိပေးပြောဆိုခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီနိုင်ငံတစ်နိုင်ငံလုံးမှာရှိတဲ့ Federal နဲ့ဒီနိုင်ငံတစ်နိုင်ငံလုံးမှာရှိတဲ့ဘယ်လူမျိုးမဆိုကျွန်တော်တို့နဲ့အတူတူညီကိုမောင်တို့ကမိသားစုဖြစ်တဲ့အတွက် BGF တော်၎င်းဒီကပြည်တော်၎င်း PC တော်၎င်းကျွန်တော်တို့ရဲ့မိသားစုပါကျွန်တော်ကိုနိုင်ကိုလည်း BGF နဲ့လည်းကျွန်တော်ဟာစကန်အနီးမှာကျွန်တော်တို့အတူတူပေါ့နော်အများနဲ့တွေ့မြင်သွားလာနေထိုင်ခဲ့မှုတဲ့ BGF နဲ့ကျွန်တော်အများကြီးစကားပြောမှုတဲ့ထုံလင်း၎င်းပဲ PC နဲ့လည်းကျွန်တော်အများကြီးစကားပြောမှုတဲ့ DKV လည်းထုံလင်း၎င်းပါပဲဗျာဟာ Volley ဘက်မှာပေါ့နော် Volley တိုက်ပွဲပေါ်ဆောင်တဲ့နေရာမှာ DKV ကဘုံနီအမျိုးနဲ့တော့မှကျွန်တော်စကားပြောခဲ့ရသေးတယ်ဆိုတော့ဒါမျိုးတွေကိုကျွန်တော်ဥပမာပြောပြတာပါဆိုတော့ကျွန်တော်တို့လက်ရှိအချိန်နေမှာ KNU အနေနဲ့ဘလို့ဆက်သွားမလဲဆိုတာက BGF ရဲ့ကွဲပြားခြားနားမှုကိုတွေ့ရှိမိတာဖြစ်ပါတယ်။ကောင်းတဲ့လူရှိတယ်၊ဆိုးတဲ့လူရှိတယ်။ဆိုတော့မခုံးမတကောင်ကြောင့်တလေလုံးပုတ်နေရတဲ့ကရင်ပြည်နယ်ရဲ့ပုတ်သတင်းကြီးကိုကျွန်တော်တို့ကရင်ဖတ်ထီးတွေပြီးတော့ကရင်မှာရှိတဲ့အဖူးတွေဘလို့မျိုးကင်တွင်မလဲဆိုတာကဒါတကယ့်ကိုစိတ်ဝင်စားဖို့ကောင်းနေပါတယ်ဗျာ။ကျွန်တော်တို့သူတို့တွေရဲ့ပေါ့နော်တကယ့်ကိုကရင်ဖက်ဒရယ်အတွက်သူတို့တကယ်လုံးလုံးနေပါတယ်လို့ယုံကြည်စွာမျှော်လင့်စေပါဗျာ။ဟုတ်ကဲ့ပါအရှိမကျွန်တော်ပြောခဲ့သလိုမျိုးလက်နက်ကြီး120မမနဲ့လက်နက်ကြီး60မမကိုဖျက်ဆီးခဲ့တယ်ဆိုတာကတော့တော်တော်လေးကိုစိုးရွားလွန်းနဲ့လောက်ရပါဗျာဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေမိဘတွေကိုပြောချင်တာကဒီဟာကရွေချက်ချီချီသူတို့လုပ်ခဲ့တာနော်သူတို့ရဲ့လက်နက်ငယ်တွေဖြစ်တဲ့ဘယ်လိုပြောမလဲ MCD တွေပေါ့ဗျာ MCD တွေအခြားသောအပေါ်စားလက်နက်တွေနဲ့ဒါတောင်မှကြီးတွေဘယ်လောက်အချို့နေရာတွေမှာမြေမြုပ်ခဲ့လဲပြီးတော့အချို့သောသတင်းအရင်းမြစ်တွေအရေးကြီးတဲ့စာရွက်စာတမ်းတွေကိုဘလို့ဘယ်နေရာမှာဖျက်ဆီးခဲ့တယ်လဲဆိုတာကိုတော့စစ်ဆေးမင်းမြန်သိပါတယ်လက်နက်ချတဲ့သူမှန်တယ်ကျွန်တော်တို့နိုင်ငံတကာစစ်ဥပဒေနဲ့အညီသူတို့ကိုကျွေးမယ်မွေးမယ်တကယ်ပါကရင်ကစံပေါ်တာကိုဗျာကျွေးနိုင်တယ်ဗျာအရှင်းမှလည်းပဲကရင်မှာတော့ကျွေးလို့မဟုတ်ဘူးကျွန်တော်တို့ကရွှေကုတ်ပုံမှာလည်းတက်ကျွေးလိုက်ပြီးတယ်ဒါအပြင်အမှတ်နဲ့တရားအောက်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီထမင်းငတ်နေလို့ထမင်းထုတ်တော်သွားပေးခဲ့တဲ့ကရင်တွေဖြစ်ပါတယ်။ပြီးတော့တကယ်လို့ကရင်မှာထမင်းမရှိဘူးကရင်မှာစံမရှိဘူးဆိုရင်လည်းမပူပန်နဲ့ကျွန်တော်ရဲ့မိပါတယ်။ထိုင်းနိုင်ငံတစ်ခုလုံးကကရင်ပြည်နယ်အတွက်ကျွေးမွေးပါလိမ့်မယ်။ဘာဖြစ်လို့ဆိုတော့ထိုင်းမှာလည်းကရင်တွေကအများကြီးဖြစ်နေတာကိုဗျ။လက်ရှိစပေးရှောင်းဒုက္ခသည်စကန်ဆိုရင်တော့ရေတံဘူးတော်ပို့နိုင်တဲ့အခြေအနေပါ။ဒါကြောင့်ကျွန်တော်တို့ရဲ့ကရင်က
ထောက်ပံ့မှုအများဆုံးဖြစ်တယ်စစ်တီအင်းအားလည်းအများဆုံးဖြစ်တယ်ပြီးတော့ပူပေါင်းဆောင်ရွက်လာတဲ့ထောက်ပံ့မှုကြီးကတကဘာနဲ့ချီပြီးတော့ရရှိနေပါရက်နဲ့ကရင်ရဲ့အချို့အရေးအကြောင်းလေးတွေကမှိမ့်မိန်နေတာကတော့သုံးနှစ်ကျော်ခဲ့ပါပြီဒါကိုတော့ကျွန်တော်ကဒီကနေ့မှဒါတပြတ်ဆွေးနွေးခဲ့တယ်ဆိုတာကကျွန်တော်ဝေဖန်မှုဆိုတာထက်ပေါ့နော်သူတို့တွေကိုတကယ်ကိုလှုပ်စေခြင်းနဲ့ဆန္ဒများစွာနဲ့ပါဆိုတော့ဒီလက်နက်တွေနဲ့ပြတ်သက်ပြီးတော့ဖျက်ဆီးခြင်းတွေကတကယ်ကိုယူချက်ရှိလုပ်ခဲ့တာပါဆိုတော့ဒါကိုကျွန်တော်ရဲဘော်တွေပြောချင်တာအဲ့တော့ကျွန်တော်တို့ကဒီပေါ့နော်ကျွန်တော်တို့ကိုယ်ပိုင်လက်နက်ပေါ့နော်ဒါကျွန်တော်သင်ခဲ့ရတဲ့သင်ခန်းစာတွေကျွန်တော်ရဲ့အထွေထွေကျွန်တော်ပြပြတာပါကျွန်တော်ရဲ့ကိုယ်ပိုင်လက်နက် .5 တော်လကောက်ဒါမှမဟုတ် sniper ပါဗျာ sniper တော်ကောက်တကယ်လို့ကျွန်တော်တိုက်ပွဲအတွင်းမှာကျွန်တော်ကဒဏ်ရာရခဲ့တယ်ဒါမှမဟုတ်ကျွန်တော်ရန်သူအချိန်လေးကတအားကိုအင်အားများတဲ့အချိန်မှာကျွန်တော်ဆုတ်တော့မယ်ဆုတ်တော့အချိန်မှာဆုတ်တော့မယ်အချိန်မှာလက်နက်ကထားခဲ့ရတော့မယ်ဥပမာ .5 ဆိုကျွန်တော်တို့မတင်နိုင်တော့ဘူးဒါဆိုရင်ဒီလိုထားခဲ့ရမယ်လက်နက်ကိုကျွန်တော်တို့ဘယ်လိုလုပ်မလဲပြီးတော့ sniper ဆိုတော့အရန်ကိုအလုံးသိတဲ့အချိန်မှာခီလိုအရန်ကိုလေးတယ်ပြီးတော့သူ့ရဲ့ကြည်တွေနဲ့ပြီးတော့ sniper နဲ့ပြန်ဖတ်ဖို့လေအခက်ခဲတွေအများကြီးရှိတယ်ဆိုတော့ရန်သူချီကိုရောက်သွားမဲ့လက်နက်ကိုကျွန်တော်တို့ကဒီတိုင်းမထားခဲ့ဘူးဘလို့ထားခဲ့မလဲဆိုတာကိုကျွန်တော်ဒီနေ့ရဲဘော်တွေပြောပြမယ်အဲ့တော့တနက်ရက်အဓိကအဓိကစိတ်ပိုင်းကမောင်းနှုံဖြစ်ပါတယ်ဆိုတော့ sniper တလက်မှာမောင်းနှုံမရှိဘူးသူအဲ့ sniper တနက်ကတန်စင်းနဲ့ရောင်းရပါတယ်ဒါကိုပြောချင်တာပါဒါကိုပြောချင်တာပါအချို့သောရဲဘော်ရဲဘက်တွေသိရှိပြီးသားဖြစ်တယ်လို့အများစုရဲဘော်လူငယ်တွေအနေနဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့လေ့လာဖို့အတွက်ကျွန်တော်ကမစိတ်ပေးခြင်းဖြစ်တာပါတော့ .5 လည်းထုံလေးတကောင်းပါပဲ .5 ရဲ့အဓိကမောင်းနှုံဖြစ်ပါတယ်ဆိုတော့မောင်းနှုတ်ဖြုတ်တဲ့နေရာမှာလည်းအရန်ကိုလွယ်ကူပါတယ်ကျွန်တော်အချိန်ရခဲ့မယ်ဆိုရင်တော့ဗီဒီယိုကလစ်ခုပေါ့နော်အဲဒါနဲ့တင်ပြခြင်းပါတယ်ဗျဒီမောင်းနှုတ်ကိုဖြုတ်ပြီးတော့ကျွန်တော်တို့ကဗျာကျွန်တော်တို့ဆုတ်တဲ့နေရာမှာတနက်ကိုကျွန်တော်တို့မနိုင်တော့ဘူးတနက်ကိုထားခဲ့ရတော့မယ်ဒါနောက်ဆုံးအခြေအနေကိုပြပြတာပေါ့နော်တနက်ဆိုတာကကျွန်တော်တို့နဲ့အတူတူပေါ့နော်လင်းနဲ့မရားနဲ့ပုံစံမျိုးပါကိုမရားကိုချစ်တာထပ်ပို့ပြီးတော့ချစ်ရမယ်ဆိုတဲ့ဒါဘယ်လိုပြောမလဲနော်စကားစုလေးလည်းရှိပါတယ်ဆိုတော့ကျွန်တော်ကနောက်ဆုံးအခြေအနေမှာမဖြစ်နိုင်တော့တဲ့အခြေအနေမှာဘယ်လိုထားခဲ့မလဲဆိုတော့ကျွန်တော်မက်ဆေ့ချ်ပေးခြင်းဖြစ်တယ်လက်နက်ရဲ့မောင်းတုံးကိုဖြုတ်ပါပြီးမှရင်လက်နက်ကိုထားခဲ့ပါနောက်ဆုံးအခြေအနေပြပြတာပါဆိုတော့ဒီကနေ့ဖြစ်စဉ်မှာဆိုရင်သူတို့ကအဲ့လိုလုပ်တာတော့မဟုတ်ဖဲနဲ့ဒီ120မမနဲ့60မမကိုကြိုတင်ပြီးတော့ဖျက်ဆီးခဲ့တာဗျဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘပြည်သူတွေရဲ့အမြင်ကိုလည်းကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပြခဲ့လို့ဖိတ်ခေါ်အပ်ပါတယ်။အခုနောက်ထပ်တစ်ခါကင်းဒီမြေပြင်စစ်သတင်းတွေကိုကျွန်တော်တို့အတူတူကြည့်ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။2021အာနာသိန်းတဲ့အချိန်မှလက်ရှိအခင်းအကျင်းတွေကဖြစ်နေတာလားကျွန်တော်ရဲ့မိဘတွေ။တကယ်တမ်းတော့ကျွန်တော်အမြင်မှာတော့1948ခုနှစ်မြန်မာနိုင်ငံလွတ်လပ်ရေးစပြီးတဲ့ကအခုလိုစစ်မှတ်ဖြစ်ဖို့အတွက်ကြံဖန်ဖြစ်ပေါ်လာတယ်လို့ပဲကျွန်တော်ပြောချင်တယ်ဗျ။ဆိုတော့ဒိုင်းနဲ့ပတ်သက်ပြီးတော့နိုင်ငံရေးသူတွေပို့ပြီးတော့သုံးသပ်မိပါလိမ့်မယ်ကျွန်တော်ကသတိရလို့တင်ဆက်တာပါဆိုတော့လူကြီး9သိန်းနောင်မှမပြည့်တဲ့ကရင်နီဒေသလေးမှာ2021အာနာစပြီးတော့သိမ်းပြီးတဲ့နောက်ပိုင်းမှာအပြင်းထန်ဆုံးခုခံစစ်ကိုဆင်နွှဲခဲ့သောကင်နီနယ်မြေလေး1948ခုနှစ်လွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာကရင်နီပြည်နယ်ပါလို့အမည်ပြောင်းပြီးတဲ့ကင်နီဒေသလေးဟာကျွန်တော်တို့1952ခုနှစ်မှာမှဘိုးအစိုးရဆိုပြီးတော့ချုပ်ကန်မှုအောက်မှာကြားပြည်နယ်လို့အမည်ပြောင်းခံလိုက်ရတဲ့ပြည်နယ်သေးသေးလေးဒီပြည်နယ်သေးသေးလေးက2021အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပြင်းထန်ဆုံးခုခံစစ်တွေကိုဆွံ့နှွဲခဲ့ပါတယ်ဆိုရင်လူချင်းမျိုးတို့ယုံနိုင်မလားဗျာပြီးတော့အဲ့ထဲမှာရှိတဲ့စစ်ကဲမှုဆိုတဲ့ပုဂ္ဂိုလ်မာဝီဆိုတဲ့ကျွန်တော်တို့လေးစားချစ်ခင်ရတဲ့ပုဂ္ဂိုလ်ကလည်းပဲအမလူမျိုးတူစစ်စစ်ဆိုတာကိုလည်းကျွန်တော်ရဲ့မိဘတွေသိရှိပြီးသားဖြစ်မှာပါဟုတ်ကဲ့ပါဒီနေ့ဒီစကားကိုပြောခြင်းကကရင်ဗမာကရင်ဒီမွန်ရခိုင်ခွဲခြားလို့မရတဲ့ຫນွေဦးတော်လှန်ရေးရဲ့အစိတ်ပိုင်းအားလုံးဆိုတာကိုကျွန်တော်ကညင်သာအောင်တပြချင်းဖြစ်တယ်ဗျဟုတ်ပြီကိုမဝေကျွန်တော်တို့အမြဲကိုစောင့်ကြည့်နေရတယ်ကျွန်တော်တို့လေးစားရတယ်ခေါင်းဆောင်တူဖြစ်ပါတယ်ဆိုတော့ကိုမဝေဟာဘူမိပေရာနဲ့ရိုက်ကောမှာပဲကြောင်းပြီးခဲ့တာပါဆိုတော့လိုက်ကောမှာမွေးတဲ့ဗမာကောင်လေးတယောက်ကကရင်နီဒေသမှာကရင်နီလွတ်မြောက်ရေးအတွက်ဥဆောင်တိုက်ပွဲဝင်နေတာကျွန်တော်တို့အားလုံးတို့တကယ်ကိုဂုဏ်ယူစရာပါဟုတ်ကဲ့ပါကရင်နီမှာရှိတဲ့ရဲဘော်တွေရဲ့အတန်လေးကိုလည်းတစ်ချက်ကြည့်ကြည့်အောင်ပါဗျာအနာသိမ့်ပြီးတဲ့နောက်ပိုင်းတိုက်ပွဲတွေဇက်တိုက်ပြင်းထန်စွာဖြစ်ပွားနေတဲ့ကရင်နီရဲဘော်တွေဟာလက်နက်ကြီးစံမထိဘူးတဲ့ရဲဘော်ဟာတကယ်ကိုအထူးဆန်းလို့ဖြစ်နေပါလေတဲ့ဟုတ်ကဲ့ပါအဲ့လောက်ထိကိုတိုက်ပွဲပြင်းထန်ခဲ့တာပါလက်ရှိအချိန်မှာလည်းကရင်နီဒေသကကျွန်တော်တို့အနီးဆုံးအဝါဆုံပြီးတော့အစ်စ်နေတတ်မှတ်ထားတဲ့အရေးပေါ်အခြေအနေကိုဖျက်ဆီးနေရတဲ့ကရင်နီဒေသလေးပါမှန်ပါတယ်ကိုမာဝီတယောက်အနေနဲ့ကလည်းလေးတနက်တောင်မပြစ်ဖူးတဲ့ဒါအရက်သားတယောက်ပြီးတော့ဗျာသူကဗျာ organic site ပြွေးလေးလုပ်မယ်
ပြီးွားရင်သူ့ရဲ့ data အတွင်းမှာသူ့ရဲ့ပြည်နယ်အတွင်းမှာရှိတဲ့သူတွေကိုဘယ်လိုပြောမလဲနော်ဗီတာမင်ပြည့်ဝတဲ့ဒါထုတ်ကုန်နေသူရောင်းမယ်ဆိုတဲ့စိတ်ကူးလေးနဲ့လဲစိုက်ချင်တဲ့စိုက်ပြိုးရေးသမားတူပြဆိုတော့ဒီစိုက်ပြိုးရေးသမားတူလေးတနက်တောင်မှကောင်းကောင်းမကင်နိုင်တဲ့မာဝီကအခုအချိန်မှာတော့ကင်နီဒေတာမှာစကဲတူးအနေနဲ့တာဝန်ထမ်းဆောင်နေပါတယ်သူကိုနိုင်တိုက်ပွဲမဝင်ရရင်ပြောချင်တာကဗျအနောက်ကနေပြီးတော့သူကဝေါ်ကီတောက်ကီနဲ့ဆက်ပေါ့ပြီးပြောလို့ရတယ်အနောက်ကနေပြီးညွှန်ကြားလို့ရတယ်ဗျူဝါပိုင်းနဲ့ပတ်သက်ပြီးတော့စီစဉ်ခံခွဲလို့ရတယ်ဒါပေမဲ့သူပြောတဲ့စကားကစည်ရဲ့အတွေ့အကြုံအနေနဲ့တော့လကောင်းစစ်မြေပြင်မှာသူကိုနိုင်မရှိဘဲနဲ့တဲ့လက်ရှိစစ်ပွဲကိုဘလို့ဥဆောင်မလဲလက်ရှိစစ်ပွဲကိုဘလို့ထိန်းချုပ်မလဲလက်ရှိစစ်ပွဲကိုဘလို့မျိုးသုံးသပ်မလဲဆိုတော့ခေါင်းဆောင်မျိုးပြဆိုတော့ဒီနိုင်ငံမှာဒီလိုမျိုးခေါင်းဆောင်မျိုးတွေအများကြီးပေါ်နေတာပါဆိုတော့ဒါကြောင့်လည်းပဲကျွန်တော်တို့ဒီဒီမိုကရေစီနဲ့ဖက်ဒရယ်အတွက်ရယူနေတဲ့တိုက်ပွဲခါလဲအနည်းနဲ့အမြန်ပြီးတော့မယ်ဆိုတော့ကျွန်တော်တို့အားလုံးယုံကြည်မျှော်လင့်နေကြတာပါနောက်ဆုံးမှာတော့ကျွန်တော်တို့အားလုံးဟာဝိဟင်မှာပြန်ဝဲနေတဲ့ Jet Fighter တွေကိုကျွန်တော်ကြောက်တာမဟုတ်ပါဘူး။ဝိဟင်ကနေပြီးတော့အချိန်ချင်းပေါင်900ဘုံးတွေ၊20ကွဲ Tester ဘုံးတွေ၊မီလောင်ဘုံးတွေ၊နောက်ဆုံး Chemical ဓာတ်ဥအစိတ်သင့်ကဘာမာတော့မသုံးဆွဲဖို့အတွက်တားမြစ်ထားတဲ့ဘုံးတွေဘုံးကျဲနေတာကိုကျွန်တော်တို့လုံးဝမကြောက်ဘူး။ကျွန်တော်တို့ကြောက်တာကဒီနိုင်ငံစစ်အာဏာရှင်စနစ်ကမလွတ်ပါစစ်ပဒဏ်အကမလွတ်မှာပဲကျွန်တော်တို့ကြောက်ပါတယ်လို့ပြောချင်ရင်လေဒီနေ့ရဲ့ view ကိုအဆုံးသတ်ချင်ပါတယ်ဒါတော့ရဲဘော်ရှမ်းလေးရဲ့ video ဖြစ်ပါရဲ့နော်ပြောသွားတဲ့အချက်လက်တွေရမ်းကောင်းပါရဲ့နော်အဲ့တော့ဟိုနေ့ကပဲကျွန်တော်ဒီ Saw Pro Tony ရဲ့ video file လေးလက်တင်ခဲ့တယ်ပေါ့နော်အဲ့တော့ပြပြတသားပြောတာမျိုးတွေပေါ့နော်အဲရှိခဲ့ပေမဲ့ပေါ့နော်တကယ်ဘယ်လိုချမလဲဆိုတော့ plan လေးမရှိသေးဘူးပေါ့နော်သူကိုယ်တိုင်လည်းဝန်ခံထားတယ်မဟာ viewer မောက်လို့လည်း project တွေ viewer တွေမရှိဘူးပေါ့နော်မရှိခဲ့ဘူးပေါ့နော်ခုဆိုရင်တော့ရခိုင်နဲ့ကချင်နဲ့ချင်းနေမှာအောင်ပွဲတွေရနေပေါ့နော်အဲ့တော့ကရင်ပြည်မှာလည်းမကြခင်အောင်ပွဲတွေရဖို့ကျွန်တော်တို့မျှော်လင့်နေနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲပြီးတော့အစားဆုံးကြည့်ပေးတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ